ပင်လာပါဗျာဖီယံဝဲကိုအကောင်ဖွင့်လို့အဆင်မပြေဘူးဆိုတဲ့လူတွေအတွက်ဖြစ်ပါတယ်ဆိုတော့ပထမအဆုံးကျွန်တော်တို့တီးဖို့လိုတာကဖီယံဝဲအကောင်ပေးဖွင့်တဲ့နိုင်ငံတိုင်းပြည်ဘာတွေလဲဆိုတာကိုကြည့်ဖို့ပါအဲ့တော့ကျွန်တော်တို့ဒီနေရာလေးကနေကြည့်မယ်ပေါ့နော်ဒါဆိုရင်ဒီမှာပေးဖွင့်တဲ့တိုင်းပြည်တွေ့ပါလိမ့်မယ်အဲ့တော့မမျောလင့်ပါနဲ့နော်ဒီမှာမြန်မာဆိုရင်လည်းမြန်မာရှိပြီးသားပါပြဿနာမရှိဘူးเนาะအဲ့တော့အဓိကမြန်မာရဲ့ပြဿနာကဘာလဲဆိုရင် zip or postal code ဆိုတဲ့ပြဿနာပါအဲ့ဒါလေးကိုကျွန်တော်ပြောပြပေးပါမယ်အဲ့တော့ဒီမှာကျွန်တော်တို့ကမြန်မာလို့ရွေးလိုက်ပြီဆိုပါတော့เนาะမြန်မာလို့ရွေးလိုက်ပြီဆိုပါတော့ဖုန်းနံပါတ်ထည့်တယ်ဖုန်းနံပါတ်တစ်ခုထည့်လိုက်ပြီပေါ့เนาะအဲ job title ကိုယ့်အကူထည့်ချင်တာထည့်လို့ရတယ်နော် address ကိုယ့်အကူရေးချင်တာရေးလို့ရပါတယ်နော်အဲ zip or postal code ကြတော့ဖြည့်ကြည့်တာပေါ့နော်ပြီးတဲ့အခါကျွန်တော်တို့ဒီမှာ prefer language ဆိုပြီးတော့ language ရွေးခိုင်းတာရှိပါတယ်English ဆိုပြီးတော့ရွှေ့လိုက်မယ်เนาะပြီးရင်ကျွန်တော်တို့ဒီမှာ agree လေးကိုအမှန်ချစ်ထားမယ်အဲ့တော့မပြီးသေးဘူးเนาะဒီနေရာမှာကျွန်တော်တို့က captcha လေးဒီအပေါ်ကစာလေးကိုမှန်အောင်ပြန်ရေးပြီးပို့လို့ရတယ် MKUS file เนาะအဲ့တော့ဒါလေးမှန်သွားပြီတကယ်လို့ဒီစာကတိတ်ပြီးကိုယ်အနေနဲ့မထင်ရှားဘူးမရှင်းဘူးဆိုရင်ဒီနေရာလေးကိုနှိပ်ပြီးတော့နောက်ထပ်စာတစ်ခုထပ်တောင်းလို့ရပါတယ်ပြီးပြီဆိုရင်ကျွန်တော်တို့ register လုပ်ကြည့်မယ်ဒီမှာပြဿနာလာပြီinvalid city zip postal code state provenance combination ဆိုပြီးတော့လာတယ်ပေါ့เนาะအဲ့တော့အဲ့ဒါဘာလဲဆိုတော့เนาะဒီဟာပေါ့ကျွန်တော်တို့ဒီမှာရှာကြည့်အောင်เนาะအဲ့ရန်ကုန်အတွက်ကျွန်တော်တို့ zip code ကိုရှာကြည့်လိုက်မယ်เนาะအဲ့တော့ဒီမှာ11181ဆိုတာတွေ့တယ်เนาะအဲ့တော့11181ဆိုတာဟောကျွန်တော်တို့ဒီနေရာလေးမှာစာထိုးလိုက်မယ်နော်ပြီးတော့ပြန်ပြီးတော့ register လုပ်ကြည့်လိုက်မယ်တော့ sorry အဲ့တော့ဒီနေရာမှာကျွန်တော်တို့ captcha code လေးထည့်ရမယ်အဲ့တော့ဒီဟာကဘာလဲဆိုတော့ for a ur 5โอเคအဲ့တော့ဒီမှာဗာတွေ့လဲဆိုတော့ကျွန်တော်တို့က invalid city zip postal code ဆိုပြီးထပ်တွေ့เนาะဆိုလိုတော့ကျွန်တော်တို့အဲဒီတိုင်းတွားလို့မရဘူးပေါ့เนาะအဲ့လိုပုံစံဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲအဲ့ဒါကိုဘယ်လိုဖြေရှင်းမလဲဆိုရင်ကျွန်တော်တို့အလွယ်ဆုံးပြောပြတာပေါ့เนาะအဲ့တော့ဒီနေရာမှာเนาะကျွန်တော်ဒီမှာ United State ရွေးလိုက်တယ်เนาะ United State ရွေးလိုက်မယ်ဆိုရင်တော့ဘယ်ထဲရလဲဆိုပြီးပြန်ပြီးရွေးခိုင်းနေအဲ့ထက်တခုခုပေါ့နော်အစဉ်ပြေတာတခုခုရွေးလိုက်ပေါ့အဲရွေးလိုက်ဆိုတော့ဒီနေရာမှာနော် Let's go နော်ဒါပါတော့ခုကအစဉ်ပြေတာတခုရွေးလိုက်ပေါ့နော်ရွေးပြီးတော့ကျွန်တော်ဒီမှာ TRWD ပေါ့နော်အဲ Let's go ဆိုတော့သူ့ရဲ့ code ကပါလေနော်အဲ့ဒီမှာပြန်ရှာမယ် Alaska State နော်အဲ့တော့ဒီမှာသူနဲ့ပတ်သက်တဲ့ code တွေတွေ့တယ်ပေါ့နော်အဲ့တော့အဲ့ဒီအမှာကျွန်တော်ကတစ်ခုခုယူလိုက်မယ်ပေါ့ပြီးတော့ကျွန်တော်တို့ဒီနေရာလေးမှာဖြည့်ကြည့်မယ်နော် register လုပ်ကြည့်မယ်ဒါဆိုရင်ဒီတိုင်းလေးပဲเนาะ register လုပ်လိုက်မြေဟုတ်ပြီเนาะအဲ့ဒါဆိုရင်ကျွန်တော်တို့ register လုပ်လို့အောင်မြင်သွားပြီဖြစ်ပါတယ်အဲ့တော့ပြောချင်တာကကျွန်တော်တို့ဒီမြန်မာနိုင်ငံအနေနဲ့ရွေးမယ်ဆိုရင်ပြဿနာဘာလဲဆိုတော့ zip postal code ပြဿနာဖြစ်ပါတယ်အခုကတော့ကျွန်တော်တို့ဒီမှာ ACC ဖြည့်လို့ရသွားပါပြီအဲ့တော့ကို့မေးတဲ့ကိုဝင်လာမဲ့ activation code လေးတွေကိုဒီနေရာမှာထည့်လိုက်ရင် v
verify ဖြစ်သွားပါပြီเนาะဆိုတော့အလုံးပဲလွယ်လွယ်ကူကူလိုက်လုံးနိုင်မယ်လို့ယူဆပါတယ် thank you ပါ